不累，过程刚忘的。今天，礼拜干，今天礼拜干，七点，今天礼拜七点，不到七点，东里岸，今天三步。โอเคอาบีบาเบียนโอเคจังไรซาเบทูราเร่กุเจโอเคมาก็รอละโอบาจังไรมาฟงตรงลงเนี่ยรอไต่ปั๊บอีกทีนะครับเนี่ยบูดาเออกูข้าจอเล่นอยู่เบียนโอจังไรไลท์ดีจ้ะขึ้นนี่เดียวด้วยจังกูไม่จังไม่ตีหัวเว้ยตัวเรศกาเว้ยพี่ยามเขียนดีเบียนโอกูยมีอะไรมาเนี่ยตะเกเรไม่ตีหรอกครับเนาะเลเรจี้ไปไม่ตีบ่าวครับเลยเนาะบีจีเลไม่ตีบ่าวอยู่เนาะอัธิอภ่นหมดอยู่ครับอัธิก็รอบตัวจะมาอภ่นครับตะตะหลุล้ําปะบาสุดแล้วครับรอบบ้วยมาอภ่นครับเนาะตัวตะบ้วยเสร็จแล้วครับเนาะกับทีมนี้มาจี้เลยครับเนาะละออบาแต่ละออบาပြောတယ်ကိုကြောက်ကိုကြီးကနားမလောင်ဒါပရမဘွဲကိုကြီးဟိုသာမင်းကအမကတော့1လက်ပါနှစ်ဘွဲဆက်ထားတယ်ဗျာနော်တဘွဲကควาเดซาเบအပါတဘွဲကควาเดซาเบမပါတာနဲ့ဗျာနော်ဒီဘွဲကတော့ควาเดซาเบမပါတဲ့ဘွဲလေးဗျာကဲကပူရေးစေရတယ်ကိုကြိတ်ကံမြန်ပြီကောင်းပါလေဒီကတော့ပြည့်စုံပါလေပြန်ကြပါလေသူလက်ပါဟုတ်မှန်ခုကြမနောက်နယ်လို့ဒီတလုံးမရှိတာလို့အဲမလုံနယ်လို့ဝဲကောင်းလေးဟုတ်တယ်မမတူရေဗျာနော်မမတူလို့လည်းပြောင်းနေရေဗျာနော်တော်အင့်ကိုကျတော်ပြောင်းနေကြပြီကဲဒီဘက်ပြီးမှာဒီကဒီဘက်တကောရှိတယ်လို့ကျွန်တော်ပေးလဲရှိရပြန်တော့ပြီးရင်တော့သခင်လုံးပေးဖြစ်တဲ့39လက်ကတော့မြန်မာလဲရှိတယ်လို့ဥပမာတော့ Lion 65ကုလကြီးပေးလဲရှိတယ်လို့ဒွိမေတော်ရဲ့ပေးလဲရှိရပြန်တော့အဲ့မှာ line လေးတွေအစင်မပြေတိုင်းအဲ့ line တွေမှာဝင်ရောက်ကြည့်ရှုလို့ရတယ်ပြန်တော့ကောင်းပါတယ်ကြောင်းတိုက်ကုကြိတ်ကန်ကဲမှာကတော့2လက်ပါညောင်းလို့3လိမရတော့ဒီကဲဘာတော့ကပ္ပလေးစာပေထိုးမယ်ဗျာနော်ကဲကပ္ပလေးစေရပြန်ပြီကိုကြိတ်ကဲစေရရည်စိမ့်ဘာကြီးကောင်းပါလေဟာမင်္ဂလာပါကိုကျော်သွန်းနိုင်လို့ဗျာကိုကျော်သွန်းနိုင်လို့လည်းပြောင်းနေဗျာနော်ဟုတ်တယ်ဟိုဒီနေ့ပွဲကောင်းနှစ်ပွဲဗျာနော်ကိုကတဲ့နှစ်ပွဲကတော့ကိုကတဲ့စာပေအပါတပွဲရှိမယ်ဗျာနော်ကဲမကတော့2လက်ပါအောင်ပါလေဂျိတ်အောင်ပါလေနောက်ကတမတ်ထပ်ယူသွားပြန်ပြီဗျာနော်ဟုတ်တယ်ကွေနော်စပစ်ကျန်းသားတွေကတော့ဒီနေ့နှစ်ပွဲစလုံးတွေ့ရမယ်ဗျာနော်ကောင်းမြတ်တယ်ဘယ်လိုမှမခံကောက်ပကတော့ဟဲ့ဒီမနောက်ဒီနေ့ချင်းကရဲ့ကိုကြီးတော်ကိုဖျက်ပြင်မှာနောက်နေရောဒီနေ့ချင်းကမင်းရဲ့ကိုကြီးတော်ကိုဖျက်ပြင်မှာဒီနေ့ချင်းကလို့ခြေတော့ဖျက်ရမယ်ဆိုရင်ကိုရီးယားချီရနေနေရာယူထားတယ်နံပါတ်1နေရာအင်းတော့ငါအင်းတော့တော့ပြန်ပါဒါသေးတယ်ကပ်ပူလေးဒါသေးဂျိတ်ဟောပါလေအဲလေးလေးနေကောင်းပါပြီလားလို့တတိဝမှာတတိဝဘာမှာဟုတ်တယ်တတိဝနောက်ဘယ်လိုစတဲ့ပါလဲမတိဘူးကအတူအော်တော့အော်နေပါဟေးပါမင်းချေလက်တတိပါ sorry ပါကျွန်တော်တမပေးထားတယ်ဒီဘွဲတမရကျက်ဝိုင်းစားပြပြောင်းထိုးတာတဲ့โอเคပါလေယူဆိုင်เนาะจําไว้นี่มานอกบาเนี่ยไม่รู้เยอะป่าวเปียอะดิเก้ก้องมาดิบาสุล่าสนีท่องสุบาบาฮีพอว่าสนีท่องมาโอ้
ကဲမကတော့3လက်ပါဗျာနော်ကဲရသေးတယ်ရစ်စဲပါကြီးဟောပစိင်းနဲ့တည်ပြီးထုနေတာတော့အောင်မရဗျာနော်ဘာကြီးရဲ့ဘဝလဲလက်3ပါကျောင်းလိုက်စပစ်ထိုးမယ်ဗျာနော်ကိုမင်းရောကိုမင်းဖုန်းပြန်ပြောင်းမရှိဘူးကိုမင်းကျွန်တော်အားအောင်မရှိရအကုန်လုံးကဲကျောင်းလိုက်စပစ်ပိုက်ထိုးသွားတဲ့အတွက်3လက်ပါခုနကရောမလာလာမေးတာကိုကွဲက3လက်ပဲအပစ်စပစ်ပိုက်နေခုနကရောမလာမေးတာကဲဘာကြီးခုထားတယ်ဘာဆူလားပဲကဲကျောင်းအထက်ဒီထွက်သွားတယ်နော်ရှန်သွားတယ်ဗျာနော်လက်3ပါလက်3ပါကဲဘိုင်းစားပြီးဝေးသွားတယ်ဗျာနော်3လက်ပါအထက်ခမပြီးငါလာတယ်မယ်ကွာအပေါ်မှာမဆက်မှာမလားအခုကြည့်ကြည့်မှလားအားလုံးဟေးလာခဲ့မယ်ဟေးမိုးမိုးကဲခုထားတယ်ကပလူလေးကွာတယ်ဟိုဂျိတ်ဟေးလာလာခဲ့တယ်ဟေးချင်းမကြည့်ပြနေရလောကသတိလက်ပါဟေးလာလာခဲ့မယ်ချင်းမပြရကောင်မလေးပြရမှာပေါ့လားလေကွာကောင်းပါလေနောက်ပွဲမှာကဲကဘလူးလေးခုထားတယ်ကွာတင်မယ်ကိုကျိတ်ဒီလက်ပါမခံရဘူးလို့ကိုကျကြီးကဟိုဘက်မှာအပွင့်ကြီးကိုဖြာနေတယ်ကိုကျိတ်ကလက်ကနူတယ်လေကိုကျိတ်ကလည်းမကန်တတ်ဘူးကဲဘာကြီး4လက်ပါနော်ကဲဒီပြစ်သွားတဲ့အတွက်နောက်ထပ်တမတ်ထည့်ယူသွားတဲ့အတွက်4လက်ပါဒီကိစ္စကမှန်ဟိုဘက်ကကလေးကနူတယ်ဟိုအိမ်အကြားလေးအနှစ်ကြားလေးနဲ့ကလေးလေးလက်ကမမှန်ဘူးတောင်တင်မြောက်တင်တယ်လက်ဖို့ပါလက်ဖို့ပါโอ้วีซาบิจิอ่ะตอลีก้องเลยเว้ยวีตัวดิเปียเนาะสปีดตอปาเลยเปียเกเจ้าไหนคู่ท่าได้กูบายอีเกอตาลีไปบัดตัวได้ด้วยลัดโฟบ้าลัดโฟบ้าเกกูบูบูจีนโหเลยเปียเนาะဒီနေ့ပွဲကြီးကောင်းကောင်းမှာအကွင့်နိုင်အောင်မရလာတော့ပါလားကဲ၁၀ရင်းကပါသွားတယ်ကဲကိုကြိတ်တက်ကန်ဦးမေကံပြီကောင်းပါလေကဲမကတော့ဖိုးလက်ပါကဲဒီစိတ်တင်ဦးမေကောင်းပါလေလက်ဖို့ပါအမတိလို့ရာရွာဟဲ့ဆာဗီချေကိုလက်ပါပဲကိုလက်ပဲကိုလက်ပါဟုတ်တယ်ကိုတွေ့ဒီဒါပရမပွဲလေးပါကိုကွာတဲ့ကဆာဗီအပိတ်ကလေးပါဗျာနော်နောက်ပွဲကတော့ကွာတဲ့ဆာဗီပါလာမှာနော်ဒါသာဒီကျုပ်ပဲ့သွားတယ်ဖြစ်သွားမှာဟေး
လက်ကိုပါလက်ဖို့ပါဘာကောင်းလိုက်လဲဆိုပြပိုက်ချက်ထူတာပဲနော်ကြည့်ရသေးတယ်ဒီစိန်တင်ဦးမယ်ဝမ်းပိုက်ပါဝမ်းဖို့ပါဟုတ်တယ်သူသူမျိုးနောက်နေတယ်သူဒီမှာကျွန်တော်ထားလိုက်ထိုင်လိုက်ပြီးဖြစ်နေကိုဝမ်းမောင်ရာယူပါလေးကိုဝမ်းမောင်ကဲဘာကြီးခုထားတယ်ဘာကြီးပဲကဲတမိပြန်နဲ့ချန်ထွက်သွားပြန်နော်14ပါ14ပါနောက်တာမဟုတ်စတာတဲ့ရသေးတယ်ကဲကိုကြီးပေါင်းသွားတဲ့အတွက်သူ့ဖို့ပါဒီကတော့ပေါင်းသွားပဲဗျာနော်ကဲကဲကျင်းလို့ရှိတယ်ကျင်းလို့ရှိတယ်တူပါ။ဟာရေရ။ဟေး။ဟုတ်မှန်လား။ဘုန်းကြီးတိုင်း။ပြရ။ဟုတ်တယ်။ဟာရေ။ကိုပဲ။ချိန်တော့ရှိ။ရှေ့ကိုပေးမယ်။ရည်လေဒီကြီးပဲအောင်ပါလေအားလုံးကြိုက်လိုက်16ကြိုက်တယ်ဟုတ်ကဲ့ပါကိုကိုရတင်းတူပဲဗျာနော်ကိုစပော့စပတ်တကောရာယူပါအဲ့စပော့စပတ်တကောဆိုတဲ့ဟာလေးကိုလေဗျာနော်အမဖော်လိုပါလေးလှုပ်ပေးကြအောင်ဗျာနော်ဒီကိုလေဟုတ်ကဲ့ပါကဲမကတော့24ပါဟေးဟာကောင်းပါလေတောင်းလိုက်စာပေတလုံးပောက်ဝိုင်းအတွက်34ပါကဲကြီးကျူနေတဲ့ညီကူလေးပြန်တော့အမပေါ့စပက်တကောလေးကိုလေဟောပေါ်တော်ဝါလေးလှုပ်ထားကြအောင်ပြန်တော့ဟေးငါ့ကိုမငတ်တာတနေနဲ့2000ဘူးတော့ပြန်ပြောပါပါပါလေကြောင်းလိုက်စေထားတယ်ဒီစိန်ပါဒီကောင်းပါလေဖိုးအောအမတ်တူပါကဲမကဖိုးအောပါဘွာတော့ပေါ့ဒီတဘွာတော့60ပြီမှဖိုးတော့100ရမှလိုက်လွင့်လို့ရမှာဗျာနော်အဲ့ပေလေးကိုလည်းမင်းရံပြီးတော့အပေးကြအောင်ဗျာနော်ကိုအောပါကိုမလွင်ကိုကိုဟုတ်အားနေလေပဲနေတည်ရတယ်ကိုအောပါနဲ့လီလို့ကိုဘက်ကလို့ခိုင်သွားပါပြီကိုကရိုးရိုးတို့ရေးမှာရတယ်။ရည်နမိ။လေဗန်အောင်။ရည်ရော။ဟေး။ကြောင်းလိုက်စားပေးဗျာနော်။ဟေးကြောင်းလိုက်စားပေးတလုံးပောက်သွားတဲ့တွေ။ Fight ။ Go fight ။ Fight go ပါ။ရည်ရော။ဟေး။ဓမ္မအသာသေးယူသွားပြီဗျာနော်။ကြောင်းလိုက်တော့ကဲကောင်းလိုက်စားပစ်ကြောင်းလိုက်လေးပဲကြောင်းလိုက်လေးပဲ
ဘာဖြစ်ကြိကိုဖိုက်ပါဟုတ်ကဲ့ဒါပရမဘွဲလာဆိုတော့ဟုတ်ပါတယ်ဗျာနော်ဒုတိယဘွဲကတော့ဟိုတည်းသဘင်းနဲ့ဒုတိယမြောက်ဒီဘွဲပြီးသွားရင်လာမယ်ဗျာနော်ကဲဝေးသွားပါလေဖိုက်ကိုပါโอ้โบไฟบาเลเวลนี้เจ้านายเฮ้เอามาดิซับดิเจ้ไฟโบบาไฟโบบาเจ็บชื่อปีเยล่ะไปอยู่ตรงนี้แล้วก็ไม่ได้นะครับทําไมอ่ะจีนพ่อครับไม่ได้ครับไม่ได้ทําไมอ่ะคุณน่ะเสียใจไปโหไปไล่ครับไก่นี่คุณน่ะอยู่แล้วดูบ้างโอ้กูเจอเราก็หูบักบาดิโอเคจอนไนท์ซาเบทโทรมาเลยเนาะเฮ้โอ้ไปบ่าครับโอ้ไปบ่าเว้ยเอามาดิบารุลาเอ้ยเอามาดิบาเยียนี่ขึ้นปุ๊บตัวเลยไปโอ้บ่าไปโอ้บ่าโอ้รถแกเนี่ยทราฟิกดีป่ะเนาะโค้ไฟบ้าเฮ้ยเนี่ยได้ดิแกมีตะแกแกน่ะตะแกกระได้ตะแกก้าวได้ก้าวได้ว่ะอ่ะไปกูบ้าเท่าไหร่ดิยาอยู่อ่ะเฮ้ยฮัลโหลออกมาดิกูเจ็บตรงๆแก่มาแล้วเนาะกูไปกูตัดแล้วเนาะนาเร่งยาอยู่อ่ะเฮ้ยအဒီလေယူချိန်ပဲအဒီအောင်ပါလေဖိုက်ဖို့ပါโยกาเลยกาวาเลยกาเลยไม่ตัดอะไรเลยไม่ตัดอะไรเลยโอ้เนาะဒီဘုံမှာလည်းဒီနေ့နေ့နေ့ဟမ်ဒီနေ့နေ့เสร็จโกวะจนเราไม่ပြောได้บ่ปั่นๆไปเนาะ
နာမည်တွေကလူနာမည်တွေလားနာမည်တွေကလူနာမည်တွေပါကဲကြောင်လိုက်ဆယ်ရတယ်ကံထွက်သွားပြီနော်ကဲမကတော့ဖိုးစစ်ပါဟောကောင်းပါလေဘာကြီးဘုံကစင်ရဲ့တင်ရင်းကြိုင်ရင်းကိုဆက်ဖိုးပါตายาลิเบ้บัวนี่เนี่ยผัดตัวเลยเปียเนาะบายี้จ้าเนี่ยก็ตุ้ยเนาะโอเคบากูยี้เปียเนาะผัดอยู่ล่ะยาลิวาโอเคเฮ้โอสิบาโอสิบาเกมมาก็တော့โอสิบาစစ်ဖို့ပါပြောတယ်မပြောနဲ့ဗျာကိုကြက်ပေါက်လားမသိဘူးပါဝါတယ်ဒီစင်တင်ထားတယ်ကောင်းပါလေစစ်ဖို့ပါစစ်ဖို့ပါโอ้ก้าวมาเอ้โอ7บามาไปดีเด้อซั่นเอ้โอ้7บา4บาโอ้7มาเออว่ากับลิสซาบิโทรมั้ยเปียเนาะมันชิงมาดิโอเค7 4บาเออปัวริซาบิก็นอกป้วยมาบาเปียเนาะตรุก็2ป้วยเสร็จแล้วบากูยีตนอกแคปชั่นมาเลยยีไปท่าดิเปียเนาะดิป้วยเนี่ยก็ปัวริซาบิมาปาตะป้วยบาเปียเนาะเซเว่นโฟบาเซเว่นโฟบาเก๊ปัดหาดิเฉยเป้ก้าวมาดิเก๊เอาลงใจได้ดิบายิ10ก่อยาอยู่อ่ะเฮ้ยทาวรแมนอยู่อ่ะงี้ขันแล้วมั้ยนี่เนี่ยเปียกเลยเนี่ยครับเช่ข้าวก่อนข้าวตัวปุ๋ยไปนะเข้าใจยาอยู่อ่ะเฮ้ยทาวรแมนฮะนี่มันป๊อปๆทาวรแมนดูมาไปเฮ้ยวันนั้นวันนี้ทําไว้ทําดูดิอ๋อหมดเลยตัวของกว่าขึ้นได้อ้าวมาแคปชั่นมายี้ท่านไปโบอาเปชิมาอ่ะไปตัดเลยอ่ะฮะตอกพี่ได้ไม่หยอดดิบายเอ้ยดีบัวไว้จักบาดเลยเฮ้ยยายวอเฮ้ยไปเสร็จแล้วดิโอ้ตะลงตะลีเสร็จแล้วกว่าโอเซ่โอเซ่บ้ามาโอเซ่บ้ามาเฮ้ย
ကဲရသေးတယ်ဤစိတ်တင်ထားတယ်ဗာကြီးကောင်းပါလေဗာကြီးဗာကြီးဒီဝဲရည်ပဲခတ်ပါကြက်ပြတ်မခတ်ပါလားဟုတ်ပြီပြန်ထွက်လာရအောင်ရာယူအောင်ကဲဗာကြီးစားပေးဗျာနော်ကဲအေးပိုးနေပါဘာကြီးတို့ကလေးမအတာသေးယူပြီးတော့ကွင်းမှာချိန်သွားပြီဗျာနော်ကျွန်တော်လည်းထိုင်လို့ရပါပြီပြောရမှုဘာကြီးကလည်းပိတ်ပြလိုက်ရင်မသားကဘာကွန်ကိုယူမဲ့လို့ဆိုတာဒီမှာတိုက်ကြရပြန်တင်နေတယ်ပြန်ရသေးတယ်ပါတယ်တင်ထားတယ်ဒီကျိတ်ဝေးတော့ပါမဝေးဘူးကျသွားတဲ့အတွက်ဟိုးအိတ်ပါโยมเนี่ยมาเนี่ยปะจันเนี่ยอเนนี้ก็บาไอ้เล็กโหยี้ท่องน่ะครับยูเล่ครับวิขึ้นไข่5กิโลมาแทบไปมาเชครับมีเนี่ย5กิโลมาแทบไปเอ้ยพ่อบาตัวก็ไปอยู่ซับไปยัดหาเลยป่ะเนาะยังบ่ไปมาไม่ได้ยายูเล่โอ้ไอ้บ้าเล่ยาวะกันเลยไอ้โพบ้าไอ้กองซับกันเลยจ่อเลยเฮ้ยยาดิเนี่ยกูซับไปแล้วปอกไว้เปียเนาะไอ้โพบ้าဟုတ်လားกูแท้สอยีเปียเนาะไม่ตีบ่กู6บอกลาบาเลยเปียเนาะโหมาถ่ายนี่บาเลยโหมาเกซับก็တော့ก้าวมีเนี่ยไปถอดพี่แล้ววีดไว้ด้วยโคไนมาก้ามียาล่ะไม่มียาล่ะတော့ไม่ตีเปียเนาะมณีอ่ะตูรู้เปลี่ยนเนาะจนเนี่ยละพี่ทายตูถ่ายเลยเปียเนาะไปไนมาไปไนมายาอยู่อ๋อเฮ้ยโอเคชื่อนี่ญีกูดีเลยเปียเนาะเนาะเปลี้ยูเลยฟอลโลเวอร์ลีดิเลยไม่รู้ว่าดีญีกูชื่อเลยฟอลโลเวอร์ลีนี่พี่รออัพเกยงเปียเนาะกล้วยๆ6บอกดาดิเบยောက်ลายเปียเนาะกู6บอกก็แล้วนอกมาลายောက်อัพเกยงตูจนคอมเมนต์โหจ้าตัวเดี๋ยวคอมเมนต์โหจ้าวอกทีเนี่ยเปียเนาะตูอนายောက်ลายโอเควันนี้ขอชื่อเนี่ยญีกูยีเดี๋ยวเปียเนาะฟอลโลเวอร์ไม่รู้อ่ะเตียนเลยจนเปลี้ยวเปียเนาะฟอลโลเวอร์นี่ลงพี่တော့อัพเกยงเปียเนาะยาอยู่อ่ะจนก็ดีกวนมาတော့อเมรันเตปวยรุจะปวยกองนี่ฤทธิ์รุเนี่ยเมจีกระทาทำไมหม่อยน้องมั้ยจะสะปวยนี่ชื่อเนี่ยจนไล่ล้นไปเลยเปียเนาะไปไหนมาจะปวยกองนี่ជីจินเลยส่วนเนาะฟอลโลเวอร์นี่ลงท้าจะปองเปียเนาะโอเคป่ะอ่องมูอ่องยูวีเปียเนาะกองยูวีပေါ်မျိုးလိုမျိုးလဲလောက်ရသေးတဲ့ညီကိုများရှင်းလဲ follower လေးလောက်ထားပေးဦးမြန်เนาะအဲဒါပေမဲ့တော့ပြီမှာတော့အဲလေးကျော် share ပို့ပါတယ်ခင်ဗျာတော့ပြီမှာဗျာเนาะဝင်ရောက်ကြည့်ရညီကိုလဲ comment လေးတွေတော့နည်းနည်းလေးလေးထားပြီးတော့ comment လေးတွေမှတ်မိပါဗျာเนาะမဲတာမှောင်တာတွေချစ်လို့ပဲဖြစ်ဖြစ်မုန်းလို့ပဲဖြစ်ဖြစ်စလို့ပဲဖြစ်ဖြစ်ကွန်မန်လေးတွေမှတ်ငယ်မယ်ဆိုရင်လည်းနည်းနည်းလေးချင်းတင်းလေးမှတ်မိပါဗျာเนาะအရှင်မပြေတဲ့ကွန်မန်လေးတွေရှိလို့ရှိရင်လည်းကျွန်တော်အနေနဲ့ဖြစ်မိသွားရင်တော့စိတ်မဆိုးရနိုင်ဗျာเนาะရာသေးတယ်ကပ်ဘလူးလေးရှိမဆိုးဘူးအကောင်ပြက်ကတ်ကဲရာသေးတယ်ဗာကြီးတန်းစစ်ပါဆုံးတော့မကြိုက်กว่าที่ปีเนี่ยตะดุ๊ดอย่าบาละเออไอ้อะเราจนอเนเนี่ยไม่เผียวไม่เผียวดีกว่าเนาะเฮ้ย7ตัมมาเคมาก็7ตัมมา7ตัมมา7ตัมมา
ကဲမကတော့710ဒီဘက်ကတော့ဘာတိတဘက်တော့ခဏမှတ်မှာ၃မှတ်နေပြီးတော့မှတ်ဒီအမှတ်တူတွေလိုက်နိုင်ဦးမလားစက်ကြည့်အောင်ဗျာနော်ဒီဘက်ပြီးသွားရင်တော့ဒီတွဲဆိုင်တွေဖြစ်တဲ့ပွဲလာမယ်ဗျာနော်ဆရာချစ်တယ်ကျွန်တော်ဆန်ရှိပါအခုဆန်ရှိပါဘူးဆန်ရှိရပြီနော်ကိုဆန်ရှိချင်းဝင်လာကြည့်ရကိုဆန်ရှိလာပြီโอเคအဘွေကြီးမင်္ဂလာပါရသေးတယ်ကြောင်းတိုက်ဒီစိန်ပါကြီးကောင်းပါလေကဲမကတော့တမ်း7ပါဟိုဘက်ကဘာကြီးတို့စပစ်ရတာပြီးတော့ဘာကြီးကိုယ်တိုင်စပစ်ထိုးမယ်ဗျာနော်ဒီပါတီတင်ထားတယ်ကိုကြိတ်ကဲဆယ်ထားပြီနဲ့ဝေးသွားတယ်ဗျာနော်စေပါဖြစ်သွားဝေးသွားရဗျာ7တမ်းပါကဲမကတော့7 10ပါဒီဘက်က W လေးစပစ်ထိုးမယ်ဗျာနော်ဒီနေ့ကတော့ပွဲကောင်းလေးတွေများတက်ကြည့်ရမှာမျိုးဗျာနော်နိုင်ဖိုက်အပန်ပွဲလေးတက်ပြစ်လာမယ်ဆိုရင်တော့ကြိုလေးထပ်ပြီးတော့မြန်ချိန်ကောင်းအောင်မယ်ဗျာနော်အဲကျွန်တော်ကမြည်မလို့ပါဘူးဗျာနော်ကျွန်တော်လိုက်တီးတဲ့မှာအခုကြော်ရေးဗျာနော်ကျွန်တော်ဘီကြီးတွေတို့လက်ကြီးတွေတို့မေးရင်လည်းကျွန်တော်မတည်ဘူးလို့ပဲပြင်မိတယ်ဗျာနော်ကျွန်တော်အဲကျွန်တော်လိုက်တီးတဲ့ဖြစ်နေတဲ့အတွက်ကျွန်တော်အဲ့ပဲဒီအမ်တန်ကိုဖြစ်နေဗျာနော်တို့ပုတ္တိယဆိုးတို့ရဲရဲထက်အောင်တို့ကိုမင်းတို့မလင်ချိုးတို့ရှိရဗျာနော်အဲ့မှာဝင်ရောက်ပြီးကိုကြိုက်နေတဲ့တဲ့သူတွေရှိမှာဝင်ရောက်ပြီးတော့ကိုတို့လှုပ်ချင်တဲ့ဟာလေးတွေဝင်ရောက်ပြီးတော့လှုပ်ကင်လို့ရတယ်ဗျာနော်ကျွန်တော်တော့လိုက်ပြီးတဲ့ဖြစ်နေတဲ့အတွက်ကဲမကတော့7တန်းပါပဲโอเคပါကိုကြီးရှင်းပြပါတယ်ကျူးတင်ပါရနော်ဝင်ရပြီးတော့ရှင်းပြတဲ့ညီကိုတွေရောတမလေးအသေးပြီးပြည့်ညီကိုတွေရောကျေးဇူးအများကြီးတင်ပါရနော်နင်းနဲ့ငါနေရတဲ့တော့မလုံနဲ့လို့စိတ်ကူးတွေကလွဲ့လွဲ့နေတယ်လို့ကာဝေးလုံးကြီးကိုကောင်းနဲ့ခုထားတယ်ကိုကြိတ်ကဲကိုဘကကြီးမလုံနဲ့ရွှေလို့ဟုတ်တယ်လေးလေးဗျာနော်ကျွန်တော်ရွှေဒီနောက်ကြလှုပ်လိုက်တော့မယ်โอเคပါကိုဝင်းအောင်တွေ့ပြီเนาะကျေးဇူးပါကိုကဲကဘလူးလေးရှင်မတလုံးတက်ပေါက်သွားတဲ့အတွက်တွဲ7မှာကြောင်းတဲ့ဆက်ဖြစ်ကလည်းတလုံးစုစုတလောက်ပြန်เนาะကဲနှလုံးကတော့အမတ်ရှာဝေပြီးတော့ယူထားနိုင်ပြန်เนาะကဲနောက်တစ်တလုံးထက်ရှာနိုင်ဦးမလားကဲပြောနေရင်လည်းပဲပိုက်တိုးသွားတယ်ဗျာเนาะဆက်ဖြစ်ချင်း7တွဲပါကဲကဘလူးလေးစပစ်ဗျာနော်ကဲဒီစိန်လိုက်တင်ထားတယ်ຢ່າသေးတယ်ကဲအမတ်တမတ်ယူသွားမလားဒီချိန်ကိုယ်တိုင်ကင်တင်ထားတယ်ຢ່າသေးတယ်ဒီစိန်ဆယ်ထားသေးတယ်ចောင်းတိုက်ကဲစပစ်ပြန်ချိန်သွားတဲ့အတွက်တွဲ7မှာဟုတ်တယ်ကိုရီရဲ့ချိန်ကြီးဗျာနော်ရန်ထိုးတွေက3လုံးထိုးရင်နှလုံးလောက်ကပိုက်တိုးဝေးဖြစ်နေတယ်ဗျာရသေးတယ်ဆေးပန်းတွဲပါနောက်ပါနဲ့လို့ကိုကြီးတွတ်ပေးမတူမေးမတူတွေပါဗျာနော်ဟာရသေးတယ်ဘိုင်းဘကင်းโอ้ကဘလူးလေးနေနေအပိုင်ဆယ်ရမှာဗျာနော်နည်းနည်းလေးဒီလမ်းလေးတလန်းရှစ်တိုးလိုက်တာဆယ်ချင်းကရှာဖက်သွားတယ်ဗျာနော်ကဲဖြုတ်ထားတယ်ဘာကြီး
ကြိတ်ပဲကောင်းပါလေโอเคဒီဘွဲကွာရစ်ဆပ်ဘွဲမပါဘူးရနော်နောက်ဘွဲမှာကွာရစ်ဆပ်ဘွဲပါမယ်ဗျာနော်အောင်ရဲထက်ကြပြန်နော်โอเคဒီအစုပေးလေးကိုလည်း follower မလို့ရသေးတဲ့ညီကိုရှင်းလေ follower လေးလောက်ထားကြအောင်ဗျာနော်ဒါပေးအစ်စ်ဗျာနော်ဟိုဘက်ပတ်ကြောချင်းချစ်သူကတော့ဆပ်ဘွဲဝင်ထားတယ်ဗျာနော်ကြရသေးတယ်ဖိတ်ကျွဲပါမနောက်နဲ့လို့အဲ့လိုပြောပြောတာအခုနဲ့ရဲလွင်မှုနဲ့နှစ်ယောက်ရှိရပြန်နော်ရဲလွင်မှုကအဲ့လိုပြောရင်ကျွန်တော်မှစပွန်ဆာမကန်ရင်ဖြစ်နေတယ်ယာယူပါလေးတော်တော့နေအေးနဲ့ဈာတာပြန်နော်ကျောင်းလိုက်တင်ထားတယ်ဗာကြီးပတ်ထားတယ်ကောင်းပါတယ်နိုင်နေမကောင်းဘူးတဲ့မိုးရွာနေတယ်တဲ့အခုကပမာတော့ပူနေကဲစားပစ်တလုံးပတ်သွားတယ်ပြန်နော်ဟုတ်ပလားဟုတ်ပြီဟုတ်အိတ်ပါရသေးတယ်ကြိတ်ပဲဒီစင်ဆယ်ပြင်းနဲ့ရှံထွက်သွားတယ်ပြန်နော်ဟုတ်ပเอ้ยหอบบ่าเฮ้ยปองในตรงอ่ะนอกเดินเนาะนายหอบบ่านายหอบบ่าคอมมา PH1 อีอย่างนะ PH1 อีอย่างโอ้ခွန်လားမသိဘူးကွာတော့ကျွန်တော်နောက်ကနံပါတ်မဖတ်တယ်ဘူးကွာခွန်ပြေးညာဒီဘိုက်ကကစားလို့ရပါတယ်ငါးငါးပေငါဒါသူတို့လေရှင်နဲ့သမားတွေကစားလို့ရတယ်ခုတရားသူပေးတစ်ပို့ပေးပါဆိုလေးလေးတီဟာစီပတ်တကောဆိုပြီးတော့အင်္ဂလိပ်လူလေးရှိုက်ချလိုက်ကူလက်တော်ကျွန်တော်လင့်ချပေးဖို့အဆင်မပြေဘူးဖြစ်နေတယ်ကိုကြီးတိရဲဝင်ရောက်တိရှိနေတဲ့ညီကိုလေးလည်းဗျာနော်တိရဲညီကိုလေးရှိရင်လည်းတီဟာစီပတ်တကောပေးလေးလင်လေးပုံမှန်လေးမှာကျွန်တော်ရဲ့ပေးမှာပုံမှန်လေးဝင်ရောက်ပြီးတော့ချပေးကြပါအောင်လို့တော့အဲ့ဒီကြီးကတော့တော်ကောင်းတယ်ဗျာနော်နောက်နေဟုတ်တယ်လို့တုံးနေမဟုတ်ဘူးကိုကြီးခေါင်းထဲပါဆင်းရမှာအဲ့ဒါကဲမကတော့ point 9မှာကဲအခုကျွန်တော်ကိုကကမဝင်ကြည့်ရနေကိုရှင်နေဗျာနော်ကျွန်တော်ကဘီဂျီမလုပ်တဲ့ကျွန်တော်လိုက်တီးတန့်ပါဗျာနော်ကျွန်တော်အလေတေကြီးတွေတို့ဘီဂျီတွေတို့ကျွန်တော်ရှင်မှာမင်းမြိုင်ရင်တော့ကျွန်တော်အနေနဲ့တော့မတည်ဘူးလို့ပဲဖြေတဲ့စကားတိုင်းပဲကြားမှာပါဗျာနော်ကျွန်တော်ကလိုက်တီးတန့်ဖြစ်နေတယ်ကိုဆင်းလာခဲ့ကြမလာခြင်းနေတာနော်လို့ဟုတ်တယ်ဗျာနော်ကျွန်တော်နိုင်အဲ့ဒီဆက်ပြီးတော့သွားတယ်ရန်ထူပလုတ်ဖြစ်နေဟုတ်တယ်ကိုရရချစ်ကြပြန်နော်ကဒီဘက်ပြီးသွားရင်လည်းဒီတွဲဆိုင်နေပဲဟိုဝတ်စ်ဆက်ပြီးနေဒီပိုက်တန်းနေနဲ့နောက်ထပ်တပွဲထက်လာအောင်ပဲဗျနော်ကဲရေစိန်ဆယ်ထားသေးတယ်ကွာတစ်ပြန်တင်အောင်ပဲကိုချိတ်ပါပဲထပ်ဆယ်အောင်နဲ့ကဲသမီးချင်းโอเคกุยเอ้กูทุกก็တော့ทีอาสเปดบอกให้ลิงนี่ฉะไปได้พี่เปียเนาะไอ้มาတော့ฮอดล่ะมึงดิมากูทีอาสุเป้ลิงนี่บาเปียเนาะติชุเยญีกุยเลยมาตัวเป้ติเลยโหเลยပေါ်လိုပါလေးတွေတိုက်ကလေးတွေလုတ်ပေးလိုက်ရပါအောင်ဗျာနော်လုတ်ပေးပါအောင်လို့ကြပါဦးပဲຢາກသေးတယ်ကိုတက်ဆယ်ထားတယ်ကဲထက်ဆယ်ထားပြန်ပြီးចောင်းတိုက်ကပါကြီးဥမလေးဟာ point 9မှာကဲ
မကတော့ 0.9 ဖြစ်နေပြီဗျာနော်ဘုံမမြင်ဘူးခင်ဗျာရရနေကုန်းတော့โอเคอกุยกูทะพี่ไหนมาเอาละบางทีเสร็จเสร็จกูแล้วโอเคป่ะกูเนาะโอเคครับกูจะได้ไล่โอเคครับ6บ้างไม่ได้แยกไปบ่าโอเคบ่าปล่อยไล่ไปเนาะกูจะให้ไล่กระดิ๊ดออกထားနိုင်ဦးမယ်ဗျာနော်ဒီဘွဲပြီးသွားရင်တော့ light တွေလေးနဲ့ပြန်တက်လာအောင်ဗျာနော်အဲ့လိုလေးရကောင်းပါတယ်အခုကြီးပြန်ပြီးပါရာယူပါဟေးလေတောင်းပါဘယ်တော့ပဲပေါက်သွားပြီးတော့ဘွဲပြီးသွားပါပြီနော်ပြန်သွားတော့ပါဟုတ်ကဲ့နောက်တစ် artist service အပါနဲ့ဒီဘွဲလာပါokay what is sabe ba ne la grip pyan tet la gae hu mae ya no